လူငယ်တယောက်ဟာမထင်မှတ်ပဲပတ်စံနဲ့ဘာဒီကာတွေကိုစင့်ခေါ်နိုင်တဲ့စွမ်းအားရရှိသွားခဲ့ပါတယ်။ဒါပေမဲ့သူကအဲ့ဒီဘာဒီကာတွေကိုကိုယ့်ကိုကာကွယ်ဖို့မသုံးဘဲချမ်းသာတဲ့တထေးသားတယောက်ရဲ့ချင်းငွေကုမ္ပဏီကနေအတိုးမြင့်ချင်းငွေတွေတွားယူခိုင်းဖို့ဆုံးဖြတ်ခဲ့ပါတယ်။အကြောင်းကတော့သူ့မိခင်ဟာပြင်းထန်စွာနေမကောင်းဖြစ်နေပြီးစေကူတာဖို့ငွေလိုအပ်နေခဲ့တာပါ။ဒါပေမဲ့သူ့မှာရှိတဲ့ငွေအားလုံးကိုရေးစားဖြစ်သူစီအနှံထားခဲ့ပါတယ်။မမျှော်လင့်ထားတာကတော့ကောင်မလေးဟာငွေအားလုံးကိုဖြုံးတီးပြည့်ုံသားမကသူ့နာမည်နဲ့ပါချင်းငွေထုတ်ခဲ့ပြီးတထေးသားနဲ့လည်းပတ်သက်နေခဲ့တာပါ။နှလုံးသားကြေကွဲသွားတဲ့လူငယ်ဟာဘဝကိုအဆုံးသတ်ဖို့စဉ်းစားနေချိန်မှာကားတစ်စီးကသူ့စီအချိန်ပြင်းပြင်းနဲ့တိုက်မိသွားခဲ့ပါတယ်။အနီးမှာရှိတဲ့အမျိုးသမီးစီဟာတယောက်ကပြေးလာပြီးစစ်ဆေးကြည့်ရမှာအံ့အားသင့်စရာကောင်းစွာသူဟာဘာဒဏ်ရာမှမရဘဲချက်ချင်းပြန်ထွက်နိုင်ခဲ့ပါတယ်။ဒီအဖြစ်ပြက်ပြီးနောက်သူဟာဘာဒီကာတွေကိုစင့်ခေါ်နိုင်တဲ့စွမ်းအားရရှိနေကြောင်းသိလိုက်ရပါတယ်စီယိုကစေကူသားစီရဲ့အဖြစ်ငွေအချို့ပေးလိုက်ပြီးနောက်သူဟာစွမ်းအားကိုစမ်းသပ်ကြည့်ဖို့ဆုံးဖြတ်ခဲ့ပါတယ်။ခဏအတွင်းမှာပဲဘာဒီကာ9ယောက်ပေါ်လာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲတထေးသားရဲ့ချင်းငွေကုမ္ပဏီကဖုန်းဆက်လာပြီးအကျွေးကိုဒီနေ့အပြီးပြန်မဆက်ရင်အကျိုးဆက်ဆိုးတွေရင်ဆိုင်ရမယ်လို့ချင်းချောက်ခဲ့ပါတယ်။ဒါပေမဲ့လူငယ်ကတော့ကြောက်မနေပဲဝမ်းသာသွားခဲ့ပါတယ်။သူကဘာဒီကာ9ယောက်ကိုချင်းငွေသွားယူခိုင်းလိုက်ရဒေါ်လာ2သိန်းအောင်မြင်စွာချင်းယူနိုင်ခဲ့ပါတယ်။အဲ့ဒီငွေနဲ့ဘာဒီကာ100ထပ်ခေါ်ပြီးအဖွဲ့လိုက်ချင်းငွေတွေစက်တိုက်ထုတ်ယူစေခဲ့ပါတယ်။ကုမ္ပဏီဘက်ကတော့ဖောက်တဲ့အစ်စ်တွေအများကြီးရလာတယ်လို့ထင်နေခဲ့ပါတယ်။တထေးသားကလည်းအမြတ်ဆုံးများလာမယ်လို့ယုံကြည်ပြီးချင်းငွေတွေစက်တိုက်အတည်ပြုပေးနေခဲ့ပါတယ်။မကြခင်မှာပဲလူငယ်ဟာဒေါ်လာ30 သန်းအထိချင်းယူနိုင်ခဲ့ပြီးဘာဒီကာထောင်ပေါင်းများစွာကိုထပ်မံခေါ်ယူကာချင်းငွေထုတ်ခိုင်းခဲ့ပါတယ်။တစ်ဖက်ကအယူမှုချင်းယူနေတယ်လို့တစ်ဖက်ကလည်းမစင်စားပဲချိပေးနေခဲ့ပါတယ်။နောက်ဆုံးမှာတော့လူငယ်ဟာစုစုပေါင်းဒေါ်လာတန်100အထိချင်းယူနိုင်ခဲ့ပြီးတထေးသားရဲ့ကုမ္ပဏီငွေကြေးအားလုံးကိုကုန်ခန်းသွားစေခဲ့ပါတယ်။ဒါပေမဲ့တထေးသားကတိတ်တဆိတ်စာချုပ်ကိုပြင်ဆင်ခဲ့ပါတယ်။အကျွေးဒေါ်လာတန်100ကို3ရက်အတွင်းဒေါ်လာတန်300အဖြစ်ပြန်ဆက်ရမယ်လို့ပြောင်းလဲခဲ့ပြီးလူငယ်ကိုငွေညစ်ဖို့ကြံစည်ခဲ့တာပါ။သို့တော်လူငယ်ကအစကတည်းကအဲ့ဒီငွေကိုပြန်ဆက်ဖို့မရည်ရွယ်ခဲ့ပါဘူး။တမရက်ရောက်လာတဲ့အခါတထေးသားကအကျွေးလာတောင်းခဲ့ပေမဲ့လူငယ်ကတော့သူ့ကိုဒူးထောက်ပြီးတောင်းပန်ဖို့ပြန်တောင်းဆိုလိုက်ပါတယ်။ဒေါသထွက်သွားတဲ့တထေးသားကသူ့လူတွေကိုလူငယ်ကိုရိုက်နှက်ဖို့အမိန့်ပေးလိုက်ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပဲလူငယ်ရဲ့နောက်ဘက်မှာဘာဒီကာတစ်ဆက်သူညကျော်ရုတ်တရက်ပေါ်လာခဲ့ပါတယ်။သူတို့အားလုံးဟာတထေးသားရဲ့ကုမ္ပဏီစီကငွေချေးထားတဲ့လူတွေဖြစ်ကြပါတယ်။နောက်ဆုံးမှာတော့တထေးသားကိုယ်တိုင်ပြောခဲ့တဲ့စကားအတိုင်းလူငယ်ကသူ့ကိုပြင်းပြင်းထန်ထန်သင်ခန်းစာပေးလိုက်ပါတော့တယ်